ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနပပေရမ်းမြို့နယ်ပြည်သူ့စာကြည့်တိုင်းလူထုအရှေ့ပြုဘ ਹੁ ဌာန Community Center ခမမှာမျက်စိနာရောဂါကြောင့်သိကောင်းစရာများအသိပညာပေးတော်ရှိုးစီစဉ်ကိုစာရေးဆရာဦးသူရစောနှင့်ဦးစီးရရှိတော်မှကျွန်တော်ကယခုလိုဆွေးနွေးခဲ့ပါတယ်ရှင်။မင်္ဂလာပါဆရာရှင်။မင်္ဂလာပါ။ဟုတ်ကဲ့ပါရှင်။မျက်စိနာရောဂါကြောင့်ကိုဆွေးနွေးပေးစီလိုပါတယ်ရှင်။ဟုတ်ကဲ့ပါ။မျက်စိနာရောဂါဆိုတော့ဒါကတော့ဖြစ်နေရတူးတူးရှိနေရပါလေ။အမူကနေမူကဒီဘက်ကိုမြန်မာပြည်နဲ့မူဝါဒကိုဘူးလာပြီဆိုတော့ဘူးနဲ့ဆူဆူမှုဖြစ်တဲ့အခါကျရင်ဒါဖြစ်လာတဲ့ယောဂတမျိုးဖြစ်ပါတယ်။ဒီမျက်စိနဲ့ယောဂဆိုတာဖိုင်ယက်ပိုးတမျိုးပါနေကူးဆက်တာလို့လည်းသိရပါတယ်။ဒီဖိုင်ယက်ကူးဆက်ပြီဆိုလို့ရှိရင်ဟာလာဘူးဝေးကြောင့်မို့လို့မျက်စိနာတွေမျက်သားတွေရောင်နေဟာလာမျက်လုံးတွေနီလာမမြဲဘူးတွေကျလာမယ်။ဒီလက္ခဏာတွေဖြစ်တတ်ပါတယ်။ဒါကြောင့်မျက်စိနာယောဂဆိုတာမှတ်မှတ်ကိုအရေးကြီးပါတယ်။ဒီယောဂကိုအမြင့်ပြအောင်အဖို့ဖို့ဆက်စပ်နေလို့မရတော့အမြင့်ပြအောင်ကူးမရပါဘူး။မြင့်ပြအောင်မကူးဆိုလို့ရှိရင်မျက်စိကိုတိကနေပါလေဒါကြောင့်မလို့မျက်စိနာယောဂါဖြစ်ပြီးလို့တည့်ရခါမှာဆိုလို့ရှိရင်ကိုကအဲ့ဒါမျက်မှတ်တရမယ်နောက်နောက်ဆိုချောင်းဆိုနာရှိတဲ့ခါကျရင်လည်းဟလာအခိုင်မှာတော့ရမယ်နောက်တစ်ခါတခြားသူကမျက်စိနာယောဂါဖြစ်နေတယ်ကိုကဘုကမျိုးလုံးညင်းမဆောင်တတိထားမယ်ချောင်းဆိုနာရှိရတယ်လေဟလာမကူးစံပြုလို့ရမယ်ဘာလို့လဲဘိုင်းရသွားနေဖြစ်တာဒီဘိုင်းရပေါ်လည်းအလုံးလင်းငယ်နဲ့ဘိုင်းရကိုဖြစ်တဲ့အတွက်ကြောင့်မလို့မျက်စိနာယောဂါရှင်းရှင်းလင်းလင်းကူးဆက်နိုင်ပါတယ်မျက်စိနာယောဂါတယောက်ရှိတာနဲ့တိမ်သားလုံးတခန်းလုံးတယုံလုံးကုနိုင်ပါလေဒါကြောင့်မို့မျက်စိနဲ့ယောဂါကိုပေါ်စားလို့မရပါဘူးမျက်စိနဲ့ယောဂါကုဆက်ပြီးဆိုလို့ရှိရင်ဟာလာသတိထားပြီးတော့ဟာလာတယောက်နဲ့တယောက်မကုဆက်အောင်ချောင်းကျရပါမယ်ကိုကုဆက်ရင်လည်းတမယောက်မကုဆက်အောင်တမယောက်ကုဆက်ရင်လည်းကိုမကုဆက်အောင်ချောင်းကျရမှာပဲဒီမျက်စိနဲ့ယောဂါအနည်းဆုံး2ရက်ကနေနောက်ဆုံး9ရက်ထိဖြစ်ပေါ်တတ်ပါလေတဲ့သို့တော်လည်းသက်သာပြောပွင့်အောင်ကုလို့ရပါတယ်ဒါကတော့ဤစားအချိန်နဲ့တွားပြီးတော့လာဘူးရစရတဲ့မျက်စိနဲ့ပတ်သက်တဲ့စိတ်တောင်းမယ်မျက်စိကိုဟာလာအဲ့မစ်စင်းနဲ့ပတ်သက်တဲ့မစ်စင်းစီခံမှာဆိုဒီမစ်စင်းနာယောဂပျောက်ကွင်းနိုင်ပါတယ်။ဟုတ်ကဲ့ပါရှင်။မစ်စင်းနာယောဂမဖြစ်အောင်ဘယ်လိုကာကွယ်ရမလဲဆိုတာကိုလည်းဆွေးနွေးပေးစီလိုပါတယ်ရှင်။ဟုတ်ကဲ့ပါ။မစ်စင်းနာယောဂမဖြစ်အောင်ကာကွယ်ရမလဲဆိုတော့ဒါအဓိကတော့ဘူးနဲ့အေးနဲ့ဖြစ်တဲ့အားဖြစ်တဲ့တော့ကြောင့်မလို့နေဘူးတဲ့ပြန်လာရင်ရေမချိုးပါနဲ့နောက်တော့ကွာမိုးရတဲ့ပြန်လာရင်လည်းအပူတွေကိုချင်းချင်းတောက်ထားမျိုးတွေမလုပ်ပါနဲ့အဓိကတော့ဘူးနဲ့အေးနဲ့တိုက်ဆိုင်တဲ့အားမျိုးကိုရှောင်ကြည့်ရမှာဖြစ်ပါတယ်။နောက်တော့နေဘူးတဲ့ထွက်ရင်အလားလုံးလုံးကြောင့်ဝန်စားတဲ့ဥဒုတ်တွေထိတွေနဲ့သွားပါမယ်ပြန်လာရင်ရေကိုချက်ချင်းမတောက်ဘဲနဲ့မရေခဲကိုဘာလို့ချက်ချင်းမတောက်ဘဲနဲ့အလင်းငါးမိနစ်လောက်ရှားပြီးရမှတောက်ရပါမယ်ဒီလိုဆိုလို့ရှိရင်မက်ဆင်နာယောဂါကိုဘာသာကြိုတင်ကောက်ဝင်နိုင်ပါတယ်လို့သင်ပြလိုက်ရပါတယ်ဟုတ်ကဲ့ပါရှင်အခုလိုပြပြဆုံးဆုံးလေးပဲဆရာတို့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါ